လာတော့နက်ပက်စင်တင်ဆက်နေကြရော်ဒီဒိတ်လိုင်းအစီအစဉ်အားဒီချိုးဆိုပါတယ်ဒီအပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့နိုင်ငံတော်အတိုင်းအမြံပုံကူတော်ဆန်းစုကြည်ရဲ့အမေရိကန်ပြည်အောင်စုခေစဉ်အကြောင်းဖြစ်ပါတယ်ကျွန်တော်နဲ့အတူပါဝင်ဆွေးနွေးဖို့ဖိတ်ကြားထားတဲ့သူတွေကတော့ဝူခိုင်ဝင်ဒါရက်တာဆန်တီဂ వర్ နမန့်အင်စတီကျူရှင်ဒေါရမင်းမြတ်ဧစီဝီတုံးသက်ချက်ဆောင်းပါးတွေရေးနေတဲ့ ဟုတ်တရရာရှာမလိုပဲဖြစ်ပါတယ်ကျွန်တော်ကတော့ရင်းညီပါ EVRI မြန်မာပိုင်းအေဂျင်တာပါအခုခိုင်ဝင်းနဲ့မဂျမင်းတို့ရဟလာအလုံးလဲတည်ကြတယ်အတိုင်မှာအခုဆိုလို့ရှိရင်ဒေါက်ဆန်းစုကြည်အလန်လန်အနေပြီးတော့ဟလာအမေရိကန်ပြည်အောင်စုကိုအခီတွားနိုင်ပို့ဗျာဆိုတော့အ ခုကျွန်တော်တို့ဆွေးနွေးကျင်တဲ့အကြောင်းအရာကဒီတစ်ခေါက်ဟာလာဒေါ်အောင်ဆန်းစုကြည်သွားတာဟာအရင်ပထမတစ်ခေါက်သွားတာနဲ့မတူပဲနေဟာအရင်တစ်ခေါက်ကတော့ခုနကခေါဝကအမေရိကန်ပြည်အောင်စုကလူတွေကကြိုးကြိုးကြတာဒီမိုကရေစီသူရဲကောင်းအနေနဲ့ကြိုးကြိုးကြတာပေါ့ဒီတစ်ခေါက်ကတော့ဟာလာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်တယ်နိုင်ငံသားရွေးဝင်ကြီးလည်းဖြစ်တဲ့အတွက်ကြောင့်ဟာလာဒီနိုင်ငံခေါင်းဆောင်တစ်ယောက်အနေနဲ့ပေါ့သွားတဲ့ အခြေအနေဖြစ်သွားတဲ့အခါကျတော့ဒီမတူကွဲမတူကွဲပြားခြားနားသွားတဲ့ခီးစဉ်တစ်ခုအကြောင်းကျွန်တော်တို့ဟိုဆွေးနွေးကြတာပေါ့ဗျာပထမဦးဆုံးအနေနဲ့ဟိုကူခိုင်ဝဲုံပေါ့ကျွန်တော်တို့အာကျွန်တော်မေးကြတဲ့အခါမှာကျတော့အခုတော့ဟဟလာဒီလိုမျိုးအာဒေါံဆန်းစုကြီးတွားတဲ့အခါမှာဟလာဟိုတော်တော်များများပြောနေကြတဲ့ကိစ္စကအခုဟာတာဟိုနိုင်ငံခေါင်းဆောင်အနေနဲ့တွားတဲ့အချိန်ဟာဟလာ doing နိုင်ငံမှာဟာဒီမြန်မာနိုင်ငံမှာပေါ့လေအငိမ့်ငိမ့်အ í တီဆောက်မှုလုပ်ငန်းစဉ်တွေလုပ်နေတဲ့ကာလလည်းဖြစ်တဲ့နောက်ပြီးတော့နိုင်ငံကိုပြန်ပြီးတော့ထူထောင်ရတဲ့အခြေအနေတွေလည်းဖြစ်တဲ့အခါမှာကြာတော့အခု American ကချမှတ်ထားတဲ့ sanction ပေါ့နော်စီဝိုင်းပိတ်ဆို့မှုကိစ္စတွေเนี่ยပတ်သက်ပြီးတော့ဟာလာဟိုဘယ်လိုဖြစ်လာနိုင်မလဲပေါ့နော်အဲ့ဒီအလားအလာတွေကိုဟိုကိုယ်ခိုင်ဝင်းနေတဲ့သုံးသပ်ပြေးပါလားဟုတ်ကဲ့ခင်ဗျာ ကျွန်တော်အနည်းနဲ့တော့သုံးသပ်ရမယ်ဆိုလို့ရှိရင်တော့ဘောနော်ဒီအများအများမျောလင့်ထားသလိုပဲဘောနော်ဒီခီးစဉ်အတွင်းမှာဒီအမေရိကန်အစိုးရရဲ့ပိတ်ဆို့မှုပိတ်ဆို့မှုတွေပေါ့ဥပမာဆိုလို့ရှိရင် SDL မျိုးဘောနော် specially designated person see ပေါ့အဲ့ထက်ကတချို့တွေ့ွက်ကိုလည်းလွတ်သွားလိမ့်မယ်လို့ကျွန်တော်တို့မျောလင့်ရတယ်ဘောနော်ဘာလို့လဲဆိုတော့အမျိုးသားဒီဒီဒီမိုကရေစီဖွေကျုပ်ဦးဆောင်တဲ့အစိုးရရဲ့စီပွားရေး policy မျိုးကအမျိုးသား ပြန်လေရင်းချာဟိုဟာစီအေကိုဥတီတဲ့စီပွားရေး policy ဆိုပြီးတော့လေအချက်တစ်ချက်တူတူထုတ်ပြန်ထားတာတွေ့ရတယ်ဗောနောနောက်တစ်ခုကလက်ရှိနိုင်ငံရဲ့စီးပွားရေးအခြေအနေအရလေဒီလို sanction တွေကိုရုပ်ပြီးတော့နိုင်ငံတကာရဲ့ယင်းနှိမ့်မှုတွေဝင်လာမှာလေစီးပွားရေးကဥမော်လာနိုင်တဲ့အနေထားမှာရှိနေတဲ့အတွက်သူအဲ့ဒါကိုလေစူးစမ်းមယ်လို့ကျွန်တော်ထင်ပါတယ်တချို့ပြောနေရဗောနောအဲ့ဒါကတော့ဟို တောင်ဆန်းစုကြည်အားဒီ sanction ကိုဟဲ့လားဒီမိုကရေစီကာလာတက်လျှောက်လုံးမှာဟဲ့လားဟို bargaining chip လို့ခေါ်တော့ပေါ့အပေးအယူလုပ်တဲ့အခါမှာဟိုအတုံးချခဲ့တာပေါ့နော်ဟိုအခုလည်းခုနောက်တော့ကဒီဟဲ့လားဒီမိုကရေစီတိဆောက်ရေးနဲ့နော်ဒီနိုင်ငံပြန်လဲထူအောင်ရေးမှာဒီ sanction ကိုတည်းအဲ့လိုမျိုး bargaining chip အနေနဲ့သုံးတဲ့မဲလို့တချို့ကတွေးတာပေါ့ဆိုတဲ့အခါမှာကြာတော့ဟိုမဂျမင်ကော ไอ้อายุสบบ่บรู้เห็นเลยครับเนี่ยอืมที่ sanction น่ะปัดตะเลยเนาะจมาเห็นน่ะ2ฉက်บ่เลยไอ้ตะฉက်ก็တော့ประถมซีบัวยเนี่ยปัดตะเลยมั้ยบ่ซีบัวยมาอดิฆาฮันดาဖြစ်နေတယ်အကြောင်းရင်းပေါ့ဥပမာ band to band transition လို့လို့မရတဲ့ကိစ္စတွေဒါတွေဟာတွားပြီးกုံดวยยมาแล้วတွားပြီးတော့ด้าซีဖြစ်နေတယ်လို့ယင်းนี่မြုံนํามาแล้วတွားပြီးด้าซีဖြစ်နေတာပေါ့အဲ့တော့ ဒီကောင်ကိုဖွင့်ပေးမယ်ဆိုလို့ရှိရင်ဒါ sanction မရှိမှဖြစ်မယ်။ဥပမာဆိုလို့ရှိရင်ဒီ furniture sector reform လုပ်မယ်။ reform လုပ်မယ်ဆိုတော့ bank နဲ့ပတ်သက်ပြီးတော့ reform လုပ်မယ်ဆိုလို့ရှိရင် sanction ရှိနေရင်လုပ်လို့မရဘူး။အဲ့အတွက်တကြောင်ဒါ sanction ကတော့ဒါတဖြည်းဖြည်းနဲ့ချော့ချဖို့ပေါ့နော်။အဲ့လိုမျိုးလိုအပ်လာတဲ့အပိုင်းရှိတယ်ပေါ့။ရှိတော့အခုသွားတဲ့ခရီးစဉ်မှာဟိုဘောဗန်ကလူတွေပါရင်လည်းပါသွားတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်။ဆိုတော့ကိုယ်ခိုင်ဝင်းပြောသလိုစီးပွားရေး policy မှာလည်းအမျိုးသားပြန်လဲသိမ့်မြတ်ရည်တို့ရင်းချားစီရည်တို့ဒါကိုဦးစားပေးထားတဲ့အခါကျတော့ဒီ sanction ဘိုင်းနဲ့ပတ်သက်ပြီးစီးပွားရေး in ya pait so ni ya ha na patat pi lo do tot tor mya mya le bon no alu myo bo cho cha nai mo atwe cho sa me lo tin da bo no da ga ro si bwa yi ne patat de apai bo da ma le song ga byo lo yin ne myoun nan mu ri bari ya la lo ya ma aku so american company ri la bi yin ne myoun nan ne da bi ma singapore ga ni ta sen win ya le di o dai ya win lo ma ya de a ni tha ri shi da bo da ga si bwa yi pai bo nau ho nai ng set tap pai ne colony pai ja de kha ja lo di set tap pai ma bo no ma ba set tap go le ne yang wet da ri bari pait tha da shi de di apai go bla loti cho cha m le ma cho ချဘူးဆိုတာကတော့ဒီဒေါန်စန်းစုကြည်နဲ့အကကြုတ်ကြားထဲမှာရှိတဲ့ trust ပေါ့ trustbury もယုံကြည်မှုပေါ်မှာမူတည်နေတယ်။ဒါပေမဲ့သေတုံးကပြောသလိုဒီ training ပေးတာတို့ဒီကဟိုဘက်နဲ့ဒီဘက်နဲ့ကုလုဆက်စံနာတို့ဒီကနေသွားပြီးဟိုမှာ support တွေကိုတင်နန်းပေးတာတို့ပေါ့။ဒါမနေ့အောင်ဆိုလို့ချင်း Ryan Defense Academy ပေါ့နော် UK မှာသူဝင်ခဲ့ပြီးပြီဆိုတော့အဲ့တာမျိုးလေးတွေကတော့ဖြစ်လာနိုင်တဲ့အကြောင်းရင်းရှိတယ်လို့ထင်တယ်။ဒါပေမဲ့ colony မှာတော့တည်ကြတဲ့သေတုံးက โอ้เล็บน่ะยาวပြီးတော့ဘိန်ยาวပြီးတော့လက်နှယ်တဲ့ဒီမျိုးဓာတ်တွေကတော့မပါနိုင်သေးဘူးလို့ထင်တာဗောလေသုံးကပြောရဲစီပွားရေးရောက်ဖွင့်လမ်းပြီးဖွင့်ပြီးရဲ့ဆိုတော့အတိုင်းတားမှာသုံးကမလို့ခရိုနီတွေကိုလည်းမပါရအောင်မပါရအောင်ဆိုတာတဲ့ဟိုတချို့ဟာတွေတော့လည်းဟိုပါတဲ့လူတွေလည်းပါဝါးမှာဗောလေဆိုတော့အဓိကကဘာကြောက်လဲဆိုတော့ဒီညမှာအတန်တွေတချို့အတန်တွေထွက်တယ်ဗောနော်တချို့စီပွားရေးလုပ်ငန်းရှင်တွေကိုမေးကြည့်တဲ့အခါအတန်တွေထွက်တော့အဲ့တော့သုံးကဟိုခက်တစ်ခက်လုံးတစ်ချောက်လုံးမှာ ဟိုဗောယောသတာသားเนี่ยသူอ่ะဗောเนาะဟို조사ပြီးလောက်ခိုင်ခဲ့စီပွားရေးလုပ်ငန်းရှင်တွေရှိတယ်လို့သုံးကအစိုးရနားမှာဗောเนาะအာနာခြင်းအစိုးရနားမှာကတ်ပြီးတော့ဟိုအခွင့်အရေးတွေကိုယူပြီး ตัวหลุดทอดได้ดูดีแล้วสิแห่ป่ะอ้าวก็ခုเฉยอนิทามาជីเดะคาจ้ะတော့สงว่าอขွင့်เยอยู่เก้เดะหลูດີอ่ะตัวต่าถั่วซ้อได้အတွဲจောင်မလို့ตัวပั้นဝင်ซ้อနေတယ်အဲ့တော့အခွင့်เยอ่ะမယူเก้ဘူးဆိုတော့หลูດີอ่ะตัวတာဖွဲຫນောက်ကြတယ်ຫນောက်ကြတယ်ပြင်ခုလဲလိန်ဖဲလိန်ဖဲနေသူတို့ອະນิทາດີလို့ပဲရှိတယ်ဓာ යි ຢູ່အကုန်လုံးပေါ့နောက်ဆုံးมาအကုန်လုံးດ້န်းຫນူပဲဆိုတော့ຖ້າလိုက်တဲ့ခါကျတော့ဟိုหลูດີရဲ့အမြင်မှာဘယ်လိုဖြစ်သွားလို့ဆိုတော့နောက်ဆုံးတော့အကောင့်ကြီးရင်လွတ်သွားပဲဗာပဲလှုပ်လှုပ်ဆိုတဲ့ပုံစံမျိုးဒါဆိုလို့ရှိရင်កောင်းကောင်းកောင်းဝယ်နေဒီကတော့ဟိုလုတ်ไก่စား ແລະ પ ່ຽກກົມມາບໍເນາະດາမျိုးເດເທພີດເຊີນຊ້າໂບລູດາບໍເນາະດາໂອລະອັນຕີໂລເລເດອຸສາຫາກໂລເຊີນຊ້າມາວ່າດາເບລောက်ຕ້າຍດາຕີໂອຫຼຸດໄປຍາມດາອາເມກັນຊູ້ວ່າບັກກາເລເຊີນຊ້າມາວ່າເບລောက်ຕ້າຍດາຕີໂອມາຫຼຸດໄປຕິນຫມູເລສາດາຕຸລູໂອເລເຮົາເຮົາແມຈິແມ່ນບອກດາໂອເຊິດໄວຊາໄດ້ອັນອ່າກາຫຼິໂອຈາຕີຄືກະແບບໂອວໍຊິງຕັນມາຊີແດ ပေါ့เนาะငင်းငင်းတိစောက်မှုမပီးမချင်းပေါ့เนาะဒီလက်နဲ့ကြောင်းချတာကိုပြည်ဝင်ထားပို့နောက်ပြီးတော့ mail to mail ဟာလားနှစ်နိုင်ငံအစစ်တက်နှစ်ခုဆက်ဆက်ရေးကိစ္စဆိုနေဟာလားမတိုးမြင့်မှုအဲ့လိုမျိုးတွေတောင်းဆိုတာဒါပေမဲ့တစ်ခုရှိတာကကျွန်တော်တို့ဒီဟာလားဒီနှစ်ပြည်တွင်းနိုင်ငံယုံကြည့်မှာဆိုလို့ရှိရင်ဟာလားတောစန်းစုကြီးကလည်းဟိုတက်ကောင်းဆောင်နေနေအာ นี่โอ้พอนี้นี้เสร็จละเติพๆเนี่ยตะผักก็เลยခုนองก็ပြောออกมาเลยဆိုလို့ຊິဒီนี่ดิหลိုမျိုးเฉณีမျိုးยောက်ลาอောင်โหลဟာล่ะล้างพ่นပြီးတော့ปูป้องส่องยွက်แค่เดအခါမှာจ้ะတော့ကိုခိုင်ဝင်းတစ်ချက်အဲ့လူမျိုးอเมริกันนี่ကိုဒေါအောင်ဆန်းสุจีก็ตัดခေါင်းສາວနေပေါ်တဘောဒါဟာล่ะเปียงลาอောင်โหลຊິနေไลပြီးတော့ပေါ်ခုนอง sanction ยกနိုင်ဘို့ဘယ်လိုမျိုးပေါ် โอ้ป ्योर နိုင်မဲ့အခ <se like ျိအနှီးမျိုးရှိတယ်လို့ကျွန်တော်အနေနဲ့အမြင်တာတော့ဘောတော့ဒီစုံပြတ်ချက်တခုချပါ။တို့ကသူ့အနေနဲ့ကျွန်တော်ထင်တာပြည်တွင်းနိုင်ငံရေးရောဒီဟိုပါဘောတော့ပထรีနိုင်ငံရေးတွေရောအကုန်လုံးကိုကျွန်တော်ထင်တာထဲစဉ်းစားမှာထင်တယ်။ဘာဖြစ်လို့လဲဆိုတော့ဟိုတချို့ဆောင်းပါးတွေမှာလည်းရေးထားတာကျွန်တော်တွေ့ရတယ်။မနေ့ကပဲကျွန်တော်ဆောင်းပါးဒီဆောင်းပါးတခုနိုင်ငံကဟိုပါဟိုပညာရှင်တယောက်ရေးထားတဲ့ဆောင်းပါးလေးအိန္ဒိယကဒီဟိုပါဘောတော့ပညာရှင်တယောက်ရေးထားတဲ့ဟာလေးကိုတွေ့ရတယ် บ่าวตุย่าเลยสรธุรุธุรุยี้ท่าได้คํามาတော့ဒီအမေရိကအဆိုးအာနေအမေရိကန်ကပ်ဟိုစစ်တပ်နေပေါ့เนาะတက်မတော်နေကျွန်တော်ကျွန်တော်မြမတက်မတော်နေတိတ်ပြီးပူပေါင်းတော့မယ်เนาะတိတ်ပြီးတော့ဟိုလုတ်တော့မယ်ဆိုလို့ရှိရင်လေစေရပူပေါင်းမှုတွေတိတ်မြင့်တော့မယ်ဆိုလို့ရှိရင်ဘာဖြစ်သွားနေဆိုတော့တိရုံးနိုင်ငံအနေနဲ့ကသူ့သူ့အပေါ်မှာသူ့ချင်းယောက်ထားလားဆိုပြီးတော့ထိနေနေဟာကြီးရှိတယ်ပေါ့เนาะအဲ့ဒီခါမှာမီလီတရီလူမီလီတရီ ဟို relationship လို thi, ့ပြောတဲ့အခါမှာလေဟိုဘလောက်ထိဟိုဖြစ်တဲ့နေပေါ့နော်ဒီစေရေးလေးချင်းမှုမျိုးမဟုတ်ဖ ೇನೆ များသောအားဖြင့် human rights ကိုအခုလက်ရှိလုပ်နေပုံစံမျိုးပေါ့နော်ဒီ human rights ကိုပုံပြီးတော့နားလေလာအောင်လူခွင့်ရေးအကြောင်းနေပုံနားလေလာအောင်ဒီဟိုတက်မတော်ရဲ့အခန်းကဏ္ဍပေါ့နော်ဒီအယတားဆိုးရရဲ့အ ोच्च မှုအောင်မှာတက်မတော်ရဲ့အခန်းကဏ္ဍတက်မတော်ခင်မီဖွံ့ဖြိုးတို့ခင်မီတယ်တက်မတော်တို့ခုဖြစ်လာဘူးပြောင်းလဲဖို့အတွက်ဒါမျိုးကိုအကူအညီပေးလာမျိုးပို့ပြီးတော့ USA ไปတည်နေလူသူတို့အနေနဲ့တုံ့တက်တယ်နှုတ်မဆိုလို့ရှိရင်ဒါဒါ American ကလဲကူအာလုံးတည်ရတဲ့အတိုင်းပဲ American ਨੇ တရုတ်ရဲ့ဆက်ဆံရေးရလဲပေါ့เนาะ American rebalancing လုပ်နေရဒါသူတို့ထဲမှာကိုလဲအဓိပ္ပာယ်တွေအမျိုးမျိုးဖြစ်နေကြတယ် rebalancing လုပ်တာတရုတ်ကိုဒါ containment လုပ်တာလားထိန်းချုပ်တာလားတရုတ်ကိုပြန်ပြီးတော့သူရဲ့သူနဲ့သူနဲ့မတက်တဲ့လူတွေနဲ့နိုင်ငံတွေနဲ့ပူးပေါင်းပြီးတော့ပြန်ပြီးတော့ဝေဟံဖို့ကြိုးစားတာလားပေါ့เนาะပထဝီနိုင်ငံရေးကလဲအဲ့လိုမျိုးဖြစ်နေတယ်เนาะဒါမှမဟုတ်လဲတရုတ်နဲ့ ဒီ ogue rice ကို china rice ကိုအခုတရုတ်နိုင်ငံတိုးတက်တာကိုမြင်ချင်းတယ်ဒါပေမဲ့ဒီဟိုပါဘောနိုင်ငံတကာရဲ့ order ပေါ့ international on liberal order ဒီလွတ်လပ်တဲ့ကုံတွယ်စီးပွားတဲ့ဒီစီးပင်းစီကန်းနေနေကဘာလက်ခံထားတဲ့စီးပင်းစီကန်းမူပေါင်းနေတယ်မှာပဲတရုတ်ပြည်ကိုအထံအာဏာပုံပြီးတော့အာဏာပါဝါရှိလာအောင်ဖြစ်စေနေတယ်ဆိုတော့သဘောလားပေါ့နော်အဲ့ဒီကြားနေမှာကျွန်တော်တို့နိုင်ငံရဲ့ခေါင်းဆောင်တွေဟာတစ်ဖက်ကလဲလိုအပ်ချက်ရမျိုးသားပြန်လဲတက်မြတ်ရေးအတွက် ဒီဒီငင်းကြိုင်းရရှိဖို့အတွက်တစ်ခါကလေဟွာလို့တရုတ်နိုင်ငံနဲ့လက်ဆင်းဟွာလို့ဖို့လိုတယ်ကျွန်တော်တို့အစဉ်ပြေဖို့လိုတယ်တစ်ခါမှာလဲအမေရိကန်နိုင်ငံမျိုးနဲ့အားလုံးဘုံတော့ကဘာဝင်နဲ့လဲသူတို့ဖွင့်ဖို့ဟွာလောက်အောင်ဒီဒီငင်းကြိုင်းအပေါ်မှာအကျိုးသက်ရောက်မှုရှိအောင်လို့ခုနကပြောတဲ့ sanction နေပေါ်တတ်မော်တော့တတ်မော်ဘုံမှာချထားတဲ့ဒီဟွာဒီအပေါ်မှာလဲ sanction နေအပေါ်မှာလဲပြေးပြေးနဲ့ရှော့ပေးလာအောင်လို့သူကစ조사ပြေးရမှာဖြစ်တယ်ဆိုတော့ဘယ်လန့်စီပေါ့နော်အများကြီးဟန့်ချက်တွေကိုသူတော့ အများကြီးညီအောင်ကြိယာမဲလို့ကျွန်တော်အနေနဲ့တော့မြင်တယ်ပေါ့เนาะတိတ်လွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့เนาะဟုတ်ကဲ့ကိစ္စတကယ်ကိုခိုင်ဝင်ဟိုဟာပေါ့ဟိုနောက်ဆုံးမဲခွန်းအနေနဲ့ဟိုမတ်ယမင်းကိုပဲကျွန်တော်ဟိုပါဖြစ်မေးကျင်တာလीအခုဟာလာဒီအမေရိကန်နေနဲ့ဟိုမြန်မာနိုင်ငံကို GSP လို့ခေါ်တဲ့ဟာလာကုန်သွယ်ရေးပေါ့เนาะမြန်မာထွက်ကုန်တွေကိုအမေရိကန်ဈေးပွဲကိုပို့တဲ့ခါပါအာအခွန်အခမဆောင်ရဘဲနဲ့တင်ပို့ခွင့်ရအောင်ချခွင့်ပြီးတော့မဲ အအနေထားပေါ့နော်အစီစဉ်အဲ့ဓာရီကတော့ရဖို့ကတော့ချိန်တည်းတလို့ရှိလာတဲ့အခါမှာကြတော့အဲ့ဒီအတွက်မြန်မာပြည်ကအလိုမျိုးဟိုအမေရိကန်ကုမ္ပဏီတွေကလည်းမြန်မာပြည်ကလာပြီးရင်းနှီးမြှုပ်နှံပြီးတော့ကုန်သွယ်ရေးလုပ်မယ်ခုနောကအလိုမျိုးအဲ့ဒီလှုပ်တဲ့ဟာကိုလည်းဟိုလွယ်ကူချောမွေ့အောင်ငွေငွေလွှဲငွေပို့တွေဟာလားအဆင်ပြေအောင်လုပ်မယ်အဲ့အချင်းဒီဖြစ်လာနိုင်တဲ့အလားအလာတော့မြင်ရတာပေါ့ဆိုတော့အဲ့ဒီလိုမျိုး GSP ရလာပြီးဆိုရင်မြန်မာစီးပွားရေးသမားတွေဒီအခွင့်အရေးကိုဘလို့အသုံးချဖို့ အဲ့လိုပြေ謝謝ာဟိုတိုက်တွန်းခြင်းလဲပြအော်အထိကကတော့ GSP အခွင့်အရေးရတဲ့အတွက်ကြောင့်မို့လို့အကောက်ခွန်သက်သာခွင့်ရမယ်အကောက်ခွန်သက်သာခွင့်ရတဲ့အခါကျတော့မြန်မာပြည်ကဟိုဆိုလိုရင်းကမြန်မာပြည်က product တွေကိုအမေရိကန်လုပ်ငန်းရှင်ကဝယ်ယူတဲ့အခါမှာသူ့နိုင်ငံကိုသူအကောက်ခွန်ပေးရသက်သာခွင့်ရမယ်ပေါ့အဲ့တော့သူတို့အနေနဲ့ဘာမှ product ကိုပို့ပြီးတော့ဆိုင်နိုင်တယ်ပေါ့နော်တစ်ခါကလည်းစောစောတော့ကဟိုငွေပဲငွေယူကိစ္စကြီးလည်းအဆင်ပြေသွားတယ်ဆိုရင်တော့အများကြီးဖြစ်လာနိုင်ပေါ့ဒါပေမဲ့ပြည်တွင်းမှာရှိနေတဲ့ဒီလုပ်ငန်းတွေရဲ့ပေါ့နော်သူက ထုတ်တဲ့ပစ္စည်းတွေက quality ပေါ်မှာလည်းစကားပြောုံးမယ်။နောက်ပြီးတော့တခါဒီဈေးကွက်ကိုတိုက်ရိုက်ရှိတ်ဆက်ပင်းနိုင်မှုအပိုင်းပေါ့နော်။တခါတလေကျတော့ဥမာဆိုရင်အခု data တွင်ဆိုရင် BN နိုင်ငံကပစ္စည်းတော်တော်များများ၊ကုန်ပစ္စည်းတော်တော်များများပေါ့။ငားရှိမယ်။စိုက်ပြွေးထွက်ကုန်တွေရှိမယ်ပေါ့။အဲ့ကောင်တွေကအခုအမေရိကဈေးကွက်ကိုတတော်တော်များများနေရာယူထားတာရှိတယ်။အဲ့တော့မြန်မာနိုင်ငံကငားနေပြီးတော့ထွက်တဲ့စိုက်ပြွေးထွက်ကုန်လို့ဟာမျိုးငားလို့ဟာမျိုးအမေကာဈေးကွက်ကိုပို့ဖို့ ချက်နိုင်နေပေါ့ဒါပေမဲ့သူ့ရောတော့ဒီဈေးွက်နဲ့ချိန်ဆက်ပေးဖို့တော့လိုတယ်နောက်ပြီးတော့ကိုယ်ကထုတ်လိုက်တဲ့ထုတ်ကုန်นี่ก็လဲควอลิตี้ဖြစ်ဖို့တော့လိုတယ်အဲ့တော့အစိုးရကတော့ဒီလုပ်ငန်းရှင်တွေပေါ်မှာဟိုဆပ်စိုက်တိုက်ဘလုံးနီးเน่ပေါ့နော်ဟိုပံ့ပိုးကူညီမှုလေးတွေလှုပ်ပေးနိုင်မှလဲဆိုတာတော့အရေးကြီးတာပေါ့နော် နောက်တစ်ခုကတော့ဒီမှာအဲ့ဒီဟိုးဥစားပေါ့เนาะဟို e-government system လေးကိုထည့်ပြီးတော့ပြောကြင်တာပေါ့เนาะအခု anti ကတရုတ်ကိုသွားတဲ့ခါဟိုနေ့ရသတင်းထွက်လာတယ်ပေါ့เนาะတရုတ်ကနေပြီးတော့မြန်မာနိုင်ငံရဲ့ e-government ဖြစ်အောင် Huawei ကုမ္ပဏီကအကူအညီပေးမယ်လို့ပြောတဲ့အချိန်မှာအမေရိကန်ကနေပြီးတော့ဒီ Huawei ကုမ္ပဏီကဟိုတရုတ်နဲ့ပေါ့เนาะဟို CIA နဲ့ချိန်ဆမှုရှိနေတယ်သူတို့ကတော့လက်မခံဘူးဆိုတဲ့အတန်မျိုးတွေထွက်လာထွက်လာတဲ့ခါကျတော့အဲ့ဒီမှာ anti အခုသွားတဲ့ခရီးစဉ်မှာမြန်မာနိုင်ငံကို e-government ဖြစ်အောင်လှုပ်ဖို့ဆိုတဲ့ဟာကိုကုညီတောင်းလို့ရားနိုင်တယ် အမှသလို Google လိုကုမ္ပဏီမျိုးတွေရှိတယ်အခြားဖွင့်ဈေးတွေလည်းရှိတယ်ပေါ့နော်။ဒါမျိုးတွေကိုခုညီ download လိုက်လို့ရှိရင်တော့မြန်မာနိုင်ငံအတွက်အဆုံးက e payment လိုဟာမျိုးတွေညာဆာမှာပေါ့။ online payment လိုဟာမျိုးတွေညာဆိုအကုန်လုံးအဆင်ပြေသွားနိုင်တယ်ပေါ့။အဲ့ဒါလည်းအခွင့်အလမ်းတစ်ခုဒါဆိုလူငယ်တွေလည်းအလောက်အခွင့်အလမ်းတွေပို့ပြီးတော့ရလာမယ်အဆုံးကကုန်သွယ်မှုဘိုင်းမှာပြေျောပေးမှုတွေရှိသလိုစိုက်ပျိုးရေးထုတ်ကုန်တွေကိုဈေးကွက်နဲ့ချိန်ဆပေးနိုင်တာမျိုးတွေကိုဒါက auntie ရဲ့ personal ပေါ့နော်သူရဲ့ခွန်အားနဲ့ပေါ့နော်သူရဲ့သူရဲ့ဟို ပါဝါနဲ့သူလုံးလို့ရတယ်ပေါ့เนาะအဲ့ဒါလေးဖြစ်သွားစေရှင်ဒါဆိုတိုင်းမီတော့လဲအချိုးရှိမှာပေါ့ဟုတ်ကဲ့ကုမ္ပဏီဝင်းနဲ့အဲမန်နေဂျမန့်တို့ရအခုလိုမျိုးလာပြီးတော့ဟိုရေရွရဲ့ဒေဒလိုင်းအရှိန်ကိုလာရောက်ဆွေးနွေးပြီးတော့ဒီကြောင်းကျေတူတင်တဲ့အကြောင်းပြောကြပါတယ်အာကြည့်ရှုနေတဲ့မိသက်အားလုံးကိုလဲကျေးဇူးပါ